क्लासिफिकेशन सिस्टम ဖြစ်ပါတယ်ကင်းတန်းကတော့ planting ဖြစ်ပါတယ် class ကတော့ mangrove lior system ဖြစ်ပြီးတော့ order ကတော့ alimentary လည်းဖြစ်ပြီးတော့ family ကတော့ lindocheretaceae ဖြစ်ပါတယ် scientific name ကတော့ lindochere flavor ဖြစ်ပါတယ်ဒါကတော့အပင်ရဲ့ happy ဖြစ်ပါတယ် B ပုံကတော့ LS of flower ဖြစ်ပါတယ် C ကတော့ stamen ဖြစ်ပြီးတော့ D ကတော့ gynoecium ဖြစ်ပြီးတော့ E ကတော့ TS of OV ဖြစ်ပါတယ်ဒါကတော့2016ခုနှစ်မှာ AVG4 system ဖြင့် classification ပြန်ပြီးအမျိုးအစားခွဲခြင်း system ဖြစ်ပါတယ် distribution pattern of lindocheretaceae အကြောင်းကိုပြောပြရမယ်ဆိုရင် tropical ဆိုတဲ့အပူပိုင်း subtropical အပူရောပိုင်းအပိုင်းတွေမှာတွေ့ရှိခဲ့ရပါတယ် taxonomic description of family of lindocheretaceae အကြောင်းကိုပြောပြရမယ်ဆိုရင် scientific name ကတော့ lindocherry flavor ဖြစ်ပါတယ် common name ကတော့ yellow barhead ဖြစ်ပါတယ်မြန်မာ name ကတော့တက်ပြားဖြစ်ပါတယ် happy အပင်ရဲ့တရုပ်ကိုဖော်ပြရမယ်ဆိုရင်အပင်ဟာဆိုရင် grey fret or sub grey fret အပင်ဟာပြောင်ချောနေမယ်ဒို့မဟုတ်ရင်နင်းငယ်ပြောင်ချောနေမယ် perennial aquatic hub perennial ဆိုတာနှစ်ရှည်aquatic hub ကရေနေပင်တော်တစ်မျိုးဖြစ်ပါတယ် free floating ရေထဲမှာမျောနေမယ် rooted in the substrate out ခံနည်းနည်းပြင်မှာအမြင့်တွင်နေပါမယ်အရွက်အကြောင်းကို leaf အရွက်အကြောင်းကိုတင်ပြရမယ်ဆိုရင်အရွက်တရားဆိုရင် linear တေးတွယ်ပြီးတော့ usually segment ရေအောက်ကိုမြဲတဲ့နှင်းမြုပ်နေတယ် medullary leaf အရွယ်ရောက်တဲ့ရင့်မဲ့တဲ့အရွက်တရားဆိုရင် differentiated into petiole ရွက်ညာနဲ့ leaflet ရွက်ပြားကိုခွဲခြားလို့ရပါတယ် leaf rate ရွက်ပြားတွေအားဆိုရင် ovate ဘဲဥပုံကနေပြီးတော့ two caudate နှလုံးပုံစံရှိပြီးတော့ distinct ထင်ရှားနေပါတယ် cut parent nerve cut ဆိုတာကကွေးပြီးတော့ parent ပြိုင်နေရောရွက်ကြောများလည်းရှိပါတယ် inflorescence ပန်းခိုင်ကိုတင်ပြရမယ်ဆိုရင် inflorescence ပန်းခိုင်အားဆိုရင် umbel large cymo ရင်းတူထိတ်နေဖြစ်ပြီးဒို့မဟုတ် solitary တပွင့်နဲ့ထိထိရှိပါတယ် flower ပန်းပွင့်နေရာဆိုရင် regular အချိုးညီပါတယ် hypogynous အထက်တီမဖြစ်ပါတယ် trimeric 3 in ကစာဖြစ်ပါတယ် branch လာပွင့်ခံရွက်တရားကြီးမားပြီးရယ် and rounded or broady leaf rounded ဆိုတာလုံးဝိုင်းနဲ့ဒို့မဟုတ်ဘဲဥပုံစံရှည်မျောမျောတည်ရှိနေပါတယ် keyless ပွင့်ဖက်ပွင့်ရအောင်ကိုပြောပြရမယ်ဆိုရင် tree ပွင့်ဖက်တရားဆိုရင်သုံးခုရှိပါတယ် green အစိမ်းရောင်ရှိပြီးတော့ persistent တည်မြဲနေပါတယ်ပွင့်ဖက်တရားဆိုရင် apple subplant ကွာနေပါတယ် cora ပွင့်ချက်အောင်အကြောင်းကိုတင်ပြရမယ်ဆိုရင် tree သုံးခုရှိပါတယ် alternative widths ဆက်ပဲပွင့်ဖက်တွေနဲ့တလက်ဆိုပွင့်ဖက်တွေနဲ့တလက်စီတည်ရှိနေတယ် bright or yellow အဖြူရောင်တို့မဟုတ်အဝါရောင်ရှိပြီးတော့ apple ပတ်တလက်ပတ်တယ်လေးရပွားနေပါတယ် handosian ဆိုတဲ့ဖွင့်ကောင်အကြောင်းကိုပြောပြရမယ်ဆိုရင် tree 62 numeric အများကြီးရှိပါတယ် quark or flattened quark ဆိုတာကအရင်လိုက်ဖြစ်နေအောက် quark ဆိုတာကအရင်လိုက်ဖြစ်နေပြီးတော့ flattened ပြားနေတဲ့ stem တို့ဖွင့်ကောင်တရက်ရှိတဲ့ long ရှည်မားတဲ့ insect insect အတွင်းဘက်ကိုလှည့်နေတဲ့ ender dindica ဝင်းမော်အိတ်ခမ်းနှစ်ခမ်းရှိပြီးတော့ tetra sporangium sporangium 4 ခုရှိပါတယ် basal fin အောက်ခြေရာနေပြီးတော့ဆက်နေပါတယ် dehiscent longitudinal slit အလှည့်ရောင်းလိုက်အကွဲပါတယ် gynoecium ဆိုတဲ့မအင်ကောင်ကောင်းကိုပြောပြရမယ်ဆိုရင် tree to numeric 3ခုကနေပြီးတော့အများပြားရှိပါတယ် apocarpic မအင်ကားတွေကကွာနေပါတယ် 1 to 2 word တရစ်တို့မဟုတ်နှစ်ရစ်ရှိပါတယ် presentation of pride pride ဆိုတာဘေးပတ်လည်းချက်တိုင်ဆန်နည်းဖြစ်ပြီးတော့ ovu numeric ovu ဟာအစိတ်အိမ်လောင်းနေအများကြီးရှိပြီးတော့ scatter ပြန့်နှံ့နေပါတယ် fruit အတီးအကြောင်းကိုတင်ပြရမယ်ဆိုရင် foraceae ဖြစ်တယ် foraceae ဆိုတာတမြောင်းကွဲတိတောက်အမျိုးအစားဖြစ်ပါတယ် seed အစိတ်အားဆိုရင် numeric များပြားပါတယ် without endosperm အစိတ်အတွင်းစာကင်းမဲ့ပါတယ် cut or folded embryo ကွေးနေတဲ့ဒို့မဟုတ် folded ခွေနေတော့ embryo ဆိုတဲ့အပင်လောင်းလေးသိရှိပါတယ်ဒါကတော့ floral diagram ဖြစ်ပါတယ်ဒီမှာ keyless က k ရ၃ခုရှိလို့
छुए बारे कोरा का तंगु शीरो तंगु ये था बारे एंडोसियन सोरा का तंगु छाकु कोहुआ ने बिरो न्यूमरशी बारे गाइनोसियन सोरे माँ एंगा ओमा सोरे तंगु शी बिरो स्पिनिया पे बारे outstanding feature or leno characteristics จังหวะတင်ပြရမယ်ဆိုရင်ပထမတစ်ချက်ကတော့ perennial aquatic perennial ဆိုတာနှစ်ရှည်ခံမင်း aquatic ဟာဆိုတာရေနေပင်ပြော့တစ်မျိုးဖြစ်ပြီးတော့ free floating ရေထဲမှာလွတ်လပ်စွာမျောနေတဲ့ဒုမဟုတ်ရင် substrate ဆိုတဲ့အောက်ခံနည်းနည်းပြင်မှာ rooted အမြင့်များနဲ့တွေ့ကန့်နေပါတယ်နံပါတ်2ကတော့ maturely အရွက်ရင့်များမှာဆိုရင် differentiated into PTO and leafing ရွက်ညာနဲ့ရွက်ပြားကိုခွဲခြားလို့ရပါတယ်။သုံးချက်အနေဖြင့် flower ပန်းမွင့်နေရာဆိုရင် trimerge တောရင်ကစားဖြစ်ပါတယ် bread ပွင့်ခံရတဲ့ရာလချီးမားပြီးရဲ့အခါမှာ rounded လုံးဝိုင်းနေတဲ့တို့မဟုတ်ရင် broadly lipped ဘဲဥပုံစံရှေ့မျိုးမျိုးရှိပါတယ်။စပယ်ပွင့်ပတ်တဲ့ရာဆိုရင်သုံးခုရှိပါတယ် persistent ဆိုတာတည်မြဲနေပါတယ်ပတ်တယ် alternating ဖွင့်တယ်စပယ်ပွင့်ချက်နဲ့ပွင့်ပတ်ပွင့်ချက်နဲ့ပွင့်ပတ်ကတလဲစီတည်ရှိနေပြီးတော့ white or yellow အဖြူအောင်တို့မဟုတ်ဘာမှရှိပါဒါကတော့တာရုတ်သမီးတို့ရဲ့လေးလာဖို့အတွက်သင်ခန်းစာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။